အဲမှာသူ့သွားလာတွေကတမျိုးဖြစ်ပြီးတော့ပြည့်ချွဲပြီးတော့နှလုံးမှာသွားပြီးတော့ဆို့တာအဲဒါမှနှလုံးသွေးရပ်ပြီးတော့တည်သွားတာတွေရှိပါတယ်အုံနှောက်ကြောပြပြီးတော့တည်သွားတာတွေရှိပါတယ်အမှန်တရားကြောက်เสียကောင်းပါတယ်ဒါတွေကတခေမာရအဖြစ်တွေပဲဆိုတော့အဲဒါတွေဟာစိတ်ပိုင်းဆိုင်ရာကအမှန်တရားကြောက်เสียကောင်းတဲ့ယောဂဇိုးတွေဆိုတာပေါ့အဲဒါတွေလူတွေကသိပြီးတော့မမြင်ကြဘူးသူ့ကြောင့်ဖြစ်တဲ့ရုပ်ပုံမှာဖြစ်တဲ့ယောဂလောက်သာလူတွေကသိကြပါတယ်အရင်းကံကိုသိပြီးတော့မသိကြဘူး At times we hear news around the world, such as because one cannot control oneself with dosa, anger or ill will, the heart stopped, or they are afraid due to excessive fear, they died of heartbreak or the heart disease. Hence this is a dosa kilesa mara. It can kill. And to give example, sometimes very frightful timid animals, you catch them like rabbits or hare, things like that. If you catch them, though you don't do anything, just keep them or keep it in a cage or something, because of its fear or depression or fright, slowly it died. So this is a kind of sunken or negative kind of dosa, not a positive kind. This anger, this fear is a kind of dosa in a negative sense. Now there is dosa with a positive sense. When we are very angry, very upset, with so much fury, that is a positive way. One's blood circulation changes, and with the heartbreak, they may die, or some brain hemorrhage. This is a real mara, real killer. And this is the mental aspect which causes this kind of suffering. People don't see such things. People only see the physical diseases, not the root cause of physical diseases. ကို ANDS ယောဂကတော့ကာမတောင်းကျမ်းလို့ဖြစ်ရတယ်လို့ဘုန်းကြီးတို့ဒီလိုပဲထင်မှတ်ပါတယ်ကာမကသူကကိုယ်မပိုင်မဆိုင်တဲ့အုပ်ထိပ်မှုမကင်းတဲ့သမီးမျိုးကာမပိုင်တဲ့သူတော်မယားကာမပိုင်ရှိတဲ့ဇနီးကအခြားယောက်ျားနဲ့ဖောက်ပြားဒါရီကာမတောင်းကျမ်းတဲ့သဘောတွေပါပဲလိန်တူချင်းဆက်ဆံတာဒါရီလည်းသဘာဝမကျတာတွေပါပဲတမကိုယ့်ရဲ့ကာမရာဂကိုမထိန်နိုင်ပဲနဲ့စိတ်အလိုကျလွတ်ထားတော့ဖြစ်ချင်တယ်ဖြစ်သွားတာပေါ့ကာမအတွေ့မှာပေါ့ဒီဆက်ဆုပ်ပွေရဖောက်ဖောက်ပြန်ပြန်ကျင့်သုံးတာမဟုတ်လို့သူတို့ကိုကာမေစုမိစ္ဆာကြာရလို့ခေါ်ပါတယ်နော်ကာမကိစ္စတွေမှာဆက်ဆုပ်ပွေရမှားမှားယွင်းယွင်းကျင့်သုံးမှုပေါ့လေကျင့်တာပေါ့လေနော်အဲ့ဒါဖြစ်ကြတာဒီပါပြီးတော့မူရည်ဆေးဝါးသုံးဆွဲတာပေါ့လေမူရည်ဆေးဝါးလည်းပဲဘုန်းကြီးတို့ကျမ်းစာထဲမှာတော့ကာမေစုမိစ္ဆာစာတော်ထဲမှာထည့်ထားပါတယ်ဖိုးထဲမှာဆက်ဆံရမှာဖုတ္တပအာယုံဟာဒါဖုတ္တပအတွေ့ပေါ်ဒီခံစားလို့ထို့အတူပဲမူရည်စေဝါလည်းပဲရတာယုံမှာပေါ့လေဆက်စုပ်ဖွယ်ရသူကခံစားတာပေါ့မှားမှားယွင်းယွင်းခံစားတာပေါ့လေအဲ့ဒါကြီးခုစေးတုံးတဲ့လူတွေလိုပေါ့လေသူတို့ feeling ကောင်းတယ်ပြောတာပါပဲအဲ့ဒါတွေလက်မနှုတ်နိုင်လို့ကာမတိဝိသစာလည်းထည့်ထားပါတယ်ပြီးတော့စေတုအတ္တိနဲ့ထိုးတာကိုယ်ထဲမှာအတွေ့ကောင်းတာပါလေသူတို့အဲ့ဒါတွေဟာမလို့အဖဲနဲ့ပေါ့လေအလွန်အကျွံဆက်ဆုပ်ဖွယ်ရပါလေမှားပါရင်အသုံးပြုကြတာပါအဲ့ဒါကာမတောင်းကြမှုတွေမှာသူကထည့်ပါတယ်
အေယောဂဟာကာမတောင်းကြမှုကြောင့်ဖြစ်ရတာဆိုတာပေါ့လေရသမျှလေးနဲ့မတင်းတိမ်မဲနဲ့ပေါ့လေတမျိုးတစ်ခုအဆန်းတကျပြုပြီးတော့ကာမတောင်းကြလို့ဖြစ်ရတဲ့ယောဂတမျိုးလို့ဘုန်းကြီးတို့ကတော့ထင်ပါတယ်ကွာအဲ့ဒါဟာယာကပေါ့လေယာကခေါ်တဲ့လောဘပါလောဘမထိန်နိုင်လို့လောဘမထိန်နိုင်လို့လောဘဟာအဲ့ဒီဟာသုံးဆွဲတဲ့ပုဂ္ဂိုလ်တွေအဲ့ဒါလိုကျွလွန်တဲ့ပုဂ္ဂိုလ်တွေလူသိက္ခာတွေကိုတတ်ပြစ်လိုက်တော့တာပဲအကျိုးမဖြစ်အောင်ခါတဲ့ဒီဟာကျွလွန်မှုကတတ်ပြစ်လိုက်တာပဲနောက်ဆုံးယောဂရပြီးတော့လူသိနိုင်လောက်တဲ့အထီလည်းပဲသူကတတ်ပြစ်လိုက်တာပဲဒီမှာကြောက်ကြကောင်းတယ်အဲ့တော့တကယ်အရင်ကလူတတ်လက်နဲ့လူတတ်သမားကိုတော့ဗောလေလိုက်ဖို့သိလိုအပ်ပါတယ်ဒီမှာအဲ့တော့ယောဂကုသတဲ့နေရာမှာအကျိုးကုလို့မြစ်ပြမပြောက်ပါဘူးအကြောင်းကိုကုနိုင်မှမြစ်ပြပြောက်နိုင်ပါတယ်ဒီမှာအဲ့ဒါတော့အေယောဂတွေမဖြစ်ဖို့ဆိုတာအကြောင်းကုဖို့ဆိုတာကာမရာဂတောင်းကြတဲ့နေရာမှာယောဒီရာဂပေါ့လောဘပေါ့ဒါထိရမှာပေါ့ရှောင်ရှားပြီးတော့ထိရတာရှိတယ်ကြိုတင်ကာကွယ်ပြီးတော့ထိရတာရှိတယ်ကျောင်းရလေဆိုဖြစ်လာပြီဆိုလို့ရှိရင်မြန်ပြောက်အောင်ကုသပြီးတော့ထိရတာရှိတယ်နှိမ်နှင်းပြီးတော့ပပျောက်လုပ်ပြရတာရှိတယ်တခါတည်းပြတ်သွားအောင်ပေါ့လေမြစ်ပြတ်သွားအောင်ဒီလိုပြုလုပ်ရတယ်မျိုးလည်းရှိပါတယ်တော့အဲ့လိုစင်းစစ်ကုသရေးနိလန်းစီနဲ့ပေါ့လေလုံနိုင်ပါမှတန်ရကြပါတယ် Now, in his opinion, he thinks that these AIDS, which are incurable terminal diseases, have the root cause in sexual misconduct, having conduct. In the text is given this one as a sex enjoying bodily contact, because intoxicants as well as this sexual misconduct are concerned with enjoyment of physical feeling or physical contact, and as much as the sexual misconduct has to do with the lust of the flesh, so too with the intoxicants it is the lust of the taste, wishing to enjoy one's tastes, you want to have a good taste, enjoyment of taste in the wrong way. Because taking intoxicants and taking it in the wrong way, not in the right way. Like taking drugs, it says you have a good feeling when you take drugs. That is a physical enjoyment, and that is on the same level like this sexual misconduct. And when you take injections or these drugs, you have a good feeling. That's good physical feeling. Unnecessary good feeling. So it comes under this misconduct of sex, and AIDS is due to this misconduct. So not being able to control oneself, one gets out of control and indulge in craving or lust, raga, in a sense it is lobha, not being able to control oneself, so that those who consume it are killed, both by person and also by honor and glory. So when it comes to disease, if one cannot cure the resultant aspect, one has got to look for the causative agent. What is the cause of that? For instance, in the case of the AIDS, the root cause lies in this sexual things, which is in a sense is lobha, greed, not being able to control oneself with such means as abstention, prevention, and treatment when it happens, and subduing, and then finally uprooting. Siddhipan Paragujiri Yakona Yoga Shampe Yesa Sadi Wali Dinila Nego Tunia Nedu Atung Chara Bukuri Ha
ယောဂတွေကင်းရှင်းပြီးတော့ကျမ်းမာရေးတွေအစစ်စစ်ရလာသလိုပေါ့ဒီခါမှာအသိဆရာကြီးတွေဟာအဲ့ဒါလို့ကျမ်းမာတဲ့ပုဂ္ဂိုလ်ရဲ့ယောဂဖြစ်တဲ့ပုဂ္ဂိုလ်များရဲ့တကယ်အာဟုဇေယအစစ်ဖြစ်တယ်လို့ထို့အတူပဲဘုန်းကြီးတို့ဗုဒ္ဓမြတ်စွာလည်းပဲစိတ်ပိုင်းဆိုင်ရာမာရခေါ်တဲ့ယောဂဆိုကြီးတွေပေါ့လေရှောင်တိန်ပယ်ရေးကာကွယ်ရေးကုသရေးစသည်ပေါ့လေအဲ့ဒီအရေးတွေနဲ့ပတ်သက်ပြီးတော့အပြည့်ဆုံးရဆောက်ကြကဟောကြားထားခဲ့ပါတယ်နီးလန်းနေပြေးခဲ့ပါတယ်ဒီမှာ Just as a medical profession has given us all the benefits, all the good things of their findings and inventions, so that we can use their methods to be free from physical diseases and remain healthy, and they become reliable personnel, reliable people with respect to the physical diseases. So too with the mental aspect, the Buddha is an eminent physician, mental physician, to overcome methods. He has given the methods to overcome this Mara killers, mental killers, to abstain, methods to abstain, methods of prevention, treatment, and finally uprooting. He has given the full the means of preventing these mental diseases. ယောဂပိုးတွေကလည်းပဲယောဂမကင်းတဲ့ပုဂ္ဂိုလ်ကိုတတ်တယ်လို့စိတ်ပိုင်းဆိုင်ရာရာဂဒေါသမောဟအစရှိတဲ့ကိလေသာတွေကလည်းပဲကိလေသာမကင်းတဲ့ပုဂ္ဂိုလ်လူလည်းတတ်တယ်လူတတ်တော်မှာဂုံလည်းတတ်တယ်အကျိုးပဲဖြစ်အောင်တိုက်တွန်းခြင်းအားဖြင့်ပေါ့လေလုံဆော်ခြင်းအားဖြင့်သိအောင်ဂုံမဲ့အောင်ပြုလုပ်တတ်တာဟာအမှန်တန်ကြောက်စရာကောင်းတယ်ဆိုတာယောဂပိုးတွေအမှန်တန်ကြောက်စရာကောင်းတယ်ဆိုတာနားလည်ရပါတယ်နားလည်တော့မြတ်စွာဘုရားကကိလေသာတွေအဆင့်၃ဆင့်နဲ့ပေါ့လေစိတ်ပိုင်းဆိုင်ရာယောဂတွေပေါ့လေအဆင့်၃ဆင့်ခွဲပြီးတော့မိတ်ကြပါတယ်ဝိတိကမဝိတိကမကိလေသာအဆင့်လုံလုံကျူးကျူးစောစောကားပေါ့လေအမှန်တန်ကြမ်းတမ်းတဲ့အဆင့်ပေါ့လေနှစ်ပရိယုဌာဏအဆင့်စိတ်ထဲမှာဖြစ်တာပေါ့စိတ်ထဲမှာတောင်းကြနေတာပေါ့အဲ့ဒီအဆင့်တစ်ဆင့်ပြီးတော့အငုတ်မျိုးအဆင့်တစ်ဆင့်အနုစီယကိလေသာဆိုတာအဆင့်၃ဆင့်ခွဲထားပါတယ်တော့အဲ့ဒီအဆင့်၃ဆင့်သူ့အနေနဲ့သူပယ်ဖို့ရာအတွက်သီလသိက္ခာသမာဓိသိက္ခာပညာသိက္ခာပေါ့လေသိက္ခာ၃ရဆေး၃လက်ကိုလည်းပဲပြထားပါတယ်အဲ့ဒီဆေး၃လက်ကိုလည်းသူ့နေရာနဲ့သူ့ဘော်ဒီအသုံးချရပါတယ် Just as physicians are given the remedies to cure respective diseases, so too with the Buddha, since the kilesas can kill from the mental aspect, can kill not only the person as well as not only the person, but also one's honor and glory, and cause death of person and glory. So, in order to overcome that, the Buddha has given the methods to eradicate three great categories of mental diseases, namely transgressive form of defilements, vitikama kilesa, obsessive type, pariyutthana kilesas, and latent tendencies, anusiya kilesas, and has given these remedies, three kinds of remedies, three kinds of respective remedies, such as sila sikha, the morality training, samadhi sikha, the concentration training, and panya sikha, wisdom training, in order to
use these remedies in their respective for their respective diseases. အဲ့ဒီတွေကရှောင်ပယ်ရေးဆိုတာကတော့တတ်မှုခေါ်မှုမိစ္ဆာစရကာမမှုလိမ်မှုမူရည်ရှိဝါတောက်ရှုမှုတတိယံကားမှုပေါ့လေအဲ့ဒါတွေကအလွန်ဆိုးရပါတယ်အလွန်ကြမ်းတမ်းပါတယ်ကိုယ်မှလည်းပဲဖြစ်လာလို့ရှိရင်ကိုယ်မှုလုပ်မှုတွေမတတ်မရှင်းရိုင်းဆိုင်ကြမ်းတမ်းပြီးတော့ပူလောင်မှုတွေလည်းဖြစ်တတ်ပါတယ်ဆက်ဆုပ်ဖွယ်ရတယ်ဖြစ်တတ်ပါတယ်ဒါဒီပယ်ရမယ်တရားတွေပါသူကတော့ပွားရမယ်တရားတွေမဟုတ်ပါဘူးပယ်တယ်ဆိုတာကတော့မင်းတို့သွားရောက်กว่าလို့ဒီလိုပယ်လို့ရတာမဟုတ်ပါဘူးရှောင်ရတာပါဒါမျိုးမလုပ်ဘူးဆိုပြီးတော့ရှောင်ရတာဗန္ဓာတိပတ္တဝရမဏိတချင်းမှရှောင်ကျင်ပါဤဆိုတာပါလေရှောင်ကျင်ခြင်းဆိုတာရှောင်ပယ်ရတာစိတ်နဲ့ပယ်လို့လည်းမရဘူးသူကတော့လက်တွေကိုကိုယ်နဲ့နှုတ်နဲ့ပယ်ရတာပေါ့လေတမှုခုံမိစ္ဆာစရကမဟုတ်တာကိုယ်နဲ့ပတ်သက်တာလေလိန်နာတော့နှုတ်နဲ့ပတ်သက်တာလေဒါတော့မူရရှိဝါတောက်ချူတာလည်းပဲဒါလည်းကိုယ်နဲ့ပတ်သက်တဲ့ဟာပါပဲတော့အဲ့ဒါတွေရှောင်ပယ်ရတာအဲ့ဒါလိုရှောင်ပယ်ပြီးတော့ပြုပြင်ရပါတယ်ချက်ချင်းပြုပြင်လိုက်တဲ့အခါကျတော့ချက်ချင်းပြောင်းလဲသွားတယ်ငါကကိုမှုနှုတ်မှုမတန်ရှင်းတဲ့ပုဂ္ဂိုလ်ဟာချက်ချင်းကိုယ်ကိုဒါတွေရှောင်ပါ၏ဆိုတာပေါ့လေရှောင်နိုင်သလောက်ရှောင်နိုင်တဲ့အခိုက်အတန့်မှာထူးထူးခြားခြားကြီးပဲကိုယ်နဲ့နှုတ်အပြစ်တွေကင်းလာတယ်တန်ရှင်းလာတယ်ဒါညင်းလို့မရဘူးကိုယ်နှုတ်ဒီလိုမျိုးညင်ကြည့်လာတယ်နုညံ့သွားတယ်အလွန်ပူလောင်မှုတွေလည်းငြိမ့်သွားတယ်နှစ်သက်ဖွယ်ရတွေလည်းဖြစ်လာတယ်ချက်ချင်းတခါတည်းကြောင်းလဲသွားတာပဲချက်ချင်းပြုပြင်လိုက်တော့ချက်ချင်းပြောင်းလဲသွားတာပဲကိုအတွင်းကိလေသာမာရကိုအောင်နိုင်သူဖြစ်သွားတယ်ကိုအောင်နိုင်တဲ့အတွက်ထိန်းချုပ်နိုင်တဲ့အတွက်ဝန်းကျင်ကိုလည်းပဲခြောက်ခြားအောင်အခြေအနေတစ်မျိုးပြောင်းသွားအောင်ဆိုးရတော့အောင်လုပ်ရမရောက်တော့ဘူးဝန်းကျင်ကိုလည်းငြင်းချမ်းပြုလုပ်ရရောက်တယ်ဒါလို့အကျိုးရှိတယ်ဆိုတာကြည့်ပေါ့ပြင်သစ်တဲ့အရာတွေချက်ချင်းပြုပြင်လိုက်တဲ့အခါကျတော့လက်ငင်းပဲကောင်းသောပြောင်းလဲမှုကြီးတိုးတက်သောပြောင်းလဲမှုကြီးပေါ့အကျိုးရှိသောပြောင်းလဲမှုကြီးတွေဖြစ်သွားတာဘယ်လိုကောင်းတယ်ဆိုတာကြည့်ပေါ့အဲ့တော့အဲ့ဒီလိုအကျဉ်းစားကိလေသာမျိုးကိုတော့မလုတ်တော့ဘူးဆိုတဲ့အနေနဲ့ဆွဲမြဲမြဲပေါ့လေစောက်တည်ပြီးတော့ရှောင်ရမယ်လို့ဆိုပါတယ် Out of these mental diseases, categories of mental diseases, the gross form of mental disease, that is vitakama, transgressive forms, things like killing, stealing, sexual misconduct, taking intoxicants, all these things are very gross forms. And when one indulges in them, one's physical, verbal behaviors will be impure, wild, and despicable. Such things are to be abandoned, not to be developed. When we say abandon or overcome means first abstain from these unwholesome diseases, unwholesome things, wrong things. I undertake to abstain from committing this, that, Veramani Sikkhavana. In this way, you take vows, undertake vows. You cannot do it just by mind. You cannot abstain it mentally. You got to abstain it physically and verbally. For instance, killing is a physical act, and lying, speaking falsely is the verbal act. And taking intoxicants is a physical act, so you got to abstain by way of physical conduct. And as much as you abstain, you'll be improved. There will be sudden change. So if you abstain from such things, if you take vows and abstain from it, there will be sudden change. Previously, your physical, verbal behaviors were impure. Now
because you have undertaken the vows. Taken the vows, as much as you abstain, at that moment, in a very unique manner, your physical and verbal behaviors will be transformed to a state of purity. And in this way, your physical verbal behaviors will become cultivated, tamed, and softened, graceful, and affable. This is a sudden change, sudden transformation, because you change it, you improve it, you take the vows, you conduct in the right way. So this is the unique overcoming, the overcoming in a special way of the kilesa mara, kilesa killer. By oneself, so that one is not defiled. At the same time, one safeguards others by not harming others, so that others can live in peace. That is the benefit. There's a sudden change. How wonderful. So in this way, sustaining this morality, to abstain from this gross misconduct, is in this way you can purify your physical and verbal behaviors. ဒီစက်တပ်ဖြတ်တယ်ဆိုတာဒေါသပဲအကျဉ်းတန်းဆုံးလူလူကျူးဆိုတော့ကဒေါသပဲဒေါသရင်ခံပြီးတော့ညှိစေတာတပ်ဖြတ်တာလူဘပစ္စည်းခိုးတာကတော့လောဘပဲတခါတခါခိုးတာမဟုတ်ဘူးလေသူဘပစ္စည်းဖြစ်လို့ဖြစ်စီအနေနဲ့ဒေါသအနေနဲ့ဖြစ်စီတတ်တာရှိတယ်တခါတခါလောဘလိုချင်လို့ယူတာရှိတယ်သူများပစ္စည်းဖြစ်စီခြင်းလို့လောက်တာမျိုးလည်းရှိတယ်သူကတော့မိစ္ဆာစရကာမမှုကတော့လောဘပါပဲသူကတော့လိန်နာကတော့ကိုရုံးခဲ့ပြီးတော့လိန်နာလောဘသူတော်ဘာနေတာကိုလိန်နာဒေါသမူးရှိပါတောက်ရှူတာကတော့အရင်ကတော့မောဟပါပဲမလိုအပ်ဘူးလို့ဒါတွေကမလိုအပ်ဘူးလို့မသိတာပေါ့တချို့လိုအပ်တယ်လို့ပြောင်းပြန်မြင်တာပေါ့အဲ့ဒါလို့မလိုအပ်ဘူးလို့မမြင်ဘူးလိုအပ်တယ်လို့ပြောင်းပြန်မြင်တယ်မောဟအရင်ခံပြီးတော့တောက်ရှူတာပါပဲအဲ့တော့အမှန်တန်ကျမ်းတဲ့လောဘဒေါသမောဟတွေပေါ့လေအဲ့ဒါတွေဖြစ်လာလို့ရှိရင်လုံကျုစော်ကားတဲ့အဆင့်အထိရောက်သွားတာပါပဲဒါတွေမလုပ်ပါဘူးလို့ရှောင်လိုက်လို့ရှိရင်လုံကျမ်းတဲ့လုံကျုစော်ကားတဲ့ကိလေသာတွေဟာမိမိရဲ့တဏ္ဍာမှာပေါ့လေတောင်းကြမ်းခွင့်မရတော့ဘူးအဲ့ဒါတွေအနိုင်ယူလိုက်တာပဲကိုနိုင်လိုက်တာပဲကိုနိုင်လိုက်တဲ့အတွက်သူတော်ဘာကိုလည်းပဲမထိကြရအောင်အလိုလိုကာကွယ်ဆောက်ရှောက်ပြီးသားဖြစ်သွားတယ်အဲ့ဒါလိုမြတ်စွာဘုရားကအဲ့ဒီကျမ်းတဲ့ကိလေသာတွေကိုရှောင်ရှားပြီးတော့ပယ်ရမယ်တဲ့ဒါဆိုပါတယ်ဓမ္မအဲ့ဒါလို့ဆိုရင်လည်းတော်တော်ကောင်းသွားပါပြီ Killing, harming others have the root cause in dosa, anger, ill will, and stealing is rooted in taking what is not given is rooted in lobha, and sometimes you just not only want it but you want to destroy others' properties. That is also mixed with dosa. Dosa also involved. And kamesha, michachara, sexual misconduct is rooted in lobha, and false speech can be lobha and dosa. And for intoxicants, it is rooted in moha, delusion. Instead of seeing that, instead of seeing the false in it, one may see that it is necessary, essential for good feeling, for high feeling, for high. This is seeing reverse way. Not knowing that, understanding that it is unnecessary, it is not, but one thinks that it is necessary. That is rooted in moha. Such are the gross forms of great hatred and delusion. They are transgressive defilements, and once you take a vow not to transgress, not to commit these things, then you are said to be transformed, and these transgressive kilesas will have a chance to arise in you, so that you have done self-cultivation, you are not defiled, at the same time
you're safeguarding others. So Buddha has given this method to abstain from this gross form of kilesa. As such, it is good enough. ဒီနည်းအားဖြင့်သုရမေရိယဟာမလိုအပ်ဖဲနဲ့ရတာယုံမှာပေါ့လေဆက်စုပ်ဖွယ်ရမှားမှားရွယ်ရွယ်ပြုကျင်တာမဟုတ်လို့ကာမတိမိစ္ဆာစာရာလည်းထည့်ထားတော့ကာမတိမိစ္ဆာစာရာဟာလောဘအရင်ခံတာຢာကအရင်ခံတာသူလည်းပဲရတာတဏအရင်ခံတာဖြစ်တော့လွန်ကဲတဲ့ရတာတဏပေါ့လေအဲ့ဒါအရင်ခံပြီးတော့ဖြစ်တယ်လို့ဆိုရမှာပါပဲ In a sense, these intoxicants are not, hear me, not essential for one's living, one's life, and one takes it in a wrong way. This because it's a kind of misconduct. Hence, it is included in Kamasumichachara sexual misconduct, which is based on raga or lobha. And because this taking intoxicants is a kind of indulgence with respect to one's taste, because it tastes good or it has to be tasted and so forth. So taking intoxicants is rooted in craving. You know, say go tin or need it. ဒုတိယကုလသတိပဋ္ဌာန်နည်းနဲ့ထိမထားဘူးဆိုလို့ရှိရင်စိတ်ဆိုတာမျိုးကစောစောပိုင်းကပြောခဲ့တဲ့အတိုင်းပေါ့လေနှိမ့်နှင်းဆုံးမလို့ရနိုင်ခဲ့တဲ့အဖြစ်ပြက်များနဲ့ပေါ့တန်တယ်သူအထိမရှိပဲနဲ့သွားလို့ရောက်တယ်ဆိုတာပေါ့လေစိတ်ရဲ့အခြေအနေမြတ်စွာဘုရားပေါ်ထားတာဒီလိုတိတော်တဲ့နည်းနဲ့မထိဘူးဆိုလို့ရှိရင်တော့ကိုယ်ဒီလေးလည်းရောက်မတတ်ချင်ပေမဲ့လို့ကိုနှုတ်နဲ့ဥဒသကမပြောချင်ပဲလို့စိတ်နဲ့တော့သွားပြီးတော့တတ်ချင်တာတွေဖြစ်တယ်သူရပစ္စည်းအပိုင်စီးချင်တာတွေရှိတတ်တယ်မိစ္ဆာသရကာမမှုပြုလို့လို့တဲ့စိတ်တွေလည်းဖြစ်တတ်တယ်လိမ်ရင်လည်းဝိသေဝတောက်ရှုခြင်းလည်းစိတ်ထဲမှာဖြစ်နေတာပေါ့အဲ့ဒီစိတ်ထဲမှာဖြစ်တဲ့အရာကိုတော့ဒီလိုစိတ်မဖြစ်စီပါဘူးလို့ဒီလိုရှောင်ပယ်လို့မရစကောင်းပါဘူးပြီးတော့လည်းပဲကောင်းတာတွေမြင်နေတာကြားနေတာနားနေတာစားနေတာထိနေတာပေါ့လေလောဘတွေဖြစ်တာသူတစ်ပါးပေါ်မှာတစ်မျိုးပေါ့လေစိတ်ပြည့်စိတ်ဆိုးမုန်းလို့တာတွေအစီအတာမရှိဖြစ်နေတာမာမနာကြီးတာမနာလိုတာဝန်တိုတာစသည်ပေါ့လေဒါစိတ်ထဲမှာဖြစ်နေတဲ့အရာတွေပဲအဲ့ဒါတွေကိုတော့ရှောင်ပယ်လို့မရဘူးဘုလိုသတိပဋ္ဌာန်နည်းနဲ့ကာကွယ်ပေးရမှာဖြစ်တိုင်းမှာရှိသတိပြုစောင့်မှုအစဉ်ထားဆိုတဲ့အတိုင်းလက်ငင်းပေါ်တဲ့အာယုံချိန်သားကစီအားဆက်ပြီးတော့ဆွဲမြဲစွာရှုမှတ်ပြီးတော့ပေါ့လေစိတ်ကိုစုစည်းတဲ့နည်းနဲ့ပေါ့လေခဏိကသမာဓိအားကောင်းပြုလုပ်တဲ့နည်းနဲ့ချိုးတင်ကာကွယ်ရဒီရတဲ့မှာဖောက်သွားပြီဆိုလို့ရှိရင်အဲ့ဒီခုနဖြစ်လာတဲ့လောဘဒေါသတွေကိုရှုမှတ်ပြီးတော့ကုသပယ်ရပါတယ်ကာကွယ်ရေးကုသရေးကာကွယ်ရေးကုသရေးဆိုတော့လုံးလုံးလောက်ရပါတယ်အဲ့ဒီလိုနီးတဲ့ကာကွယ်ရေးကုသရေးရောပေါ့လေစွဲစုံပေါ့လေအထုနေတာဒါနှိမ့်နေနေတာပဲစိတ်ထဲဖြစ်နေတဲ့ပရိယုဌာဏကိလေသာတွေနှိမ့်နေနေတာအားနဲ့အောင်ပြုလုပ်နေတာပဲသူကစိတ်ကိုမလွှမ်းမိုးအောင်ပေါ့လေသူကပြုလုပ်နေတာကိုမနိုင်ရအောင်ဒါနှိမ့်နေတာပဲအဲ့ဒါလိုနီးနေပဲကာကွယ်ရေးကုသရေးနှိမ့်နေရေးဆိုတာပေါ့လေဆောင်ရွက်နေရတာပါပဲအခုယောဂီတွေရှုမှတ်နေတာဟာစိတ်ထဲဖြစ်နေတဲ့တောင်းကြမှုတွေပေါ့လေကိလေသာမာရတွေပေါ့လေဒါကြိုတင်ကာကွယ်တယ်ဖြစ်လာလို့ရှိရင်ရှုမှတ်ပြီးတော့ကုသတယ်အဲ့ဒါလိုနီးနှမျိုးနဲ့နှိမ့်နှင်းပေးနေတယ်တဲ့တော့အဲ့ဒါလိုလုပ်ရပါတယ်တော့ Unless one can practice the control of one's mind, one can control one's mind with the practice of Satipatthana, then one will be obsessed with unwholesome, immoral things, although not physically or verbally. And for things which can arise in one's mind cannot be
just subdued by body and speech. As we have said, that Buddha has said, has given the nature of the mind as difficult to control, difficult to tame, and the mind is very fast, it rises and passes away, very changeable. It is, and then it lands wherever it pleases, without regard to one's status, honor, or glory. So such things which cannot be controlled by body and speech had to be controlled by other means. They have to be controlled. For instance, in the mind, mentally, there can be this wishing to kill others, or take others' property, covetousness, or commit sexual misconduct, and wishing to tell lies. All these things happen in the mind. They are obsessed in the mind. So one has got to take vows that such things shall not happen. I will abstain from such things, taking vows of practice. And there are also things that craving for desirable, agreeable objects, wishing to see good, visible objects, hear agreeable sound and things like that. And there can also be this anger arising in one's mind, and such mind states like pride, conceit, mana, envy, avarice. All these things happen in one's mind, and this you cannot abstain physically and verbally unless you practice this satipatthana to guard your mind with vigilant mindfulness of every arising, noting energetically and precisely, noting every arising object, immediately arising object, so that one can concentrate one's mind momentarily, namely Kanika Samadhi. And in this way one can prevent these obsessive types of defilements from arising in one's mind. And even if they enter at all in your mind, you must note and abandon or overcome. So this dual method, prevention and treatment by way of noting and overcoming. So in this way you overcome these obsessive types of defilements, pariyuddhana kilesas. First weaken them and then uproot them if possible, so that they cannot overwhelm you, they cannot control you, they will not gain the upper hand. So these two methods, preventing, treatment, and then subduing and eradicating. So the yogis are now doing the same thing. They are practicing mindfulness in order to overcome this kilesa mara which can arise in their minds. အတ္တရဲ့ယံသူကမိမိကိုယ်ဘောလေတစ်ဖက်ဖက်မှာအတားစီရလို့ကိုယ်ကခံရပြီဆိုလို့ရှိရင်အလွန်ဆင်းရဲပါတယ်အဲဒါသူရဲ့အဖိစီးခံရလို့ဆင်းရဲမှသိပြီဆိုလို့ရှိရင်အဲ့ဒီဆင်းရဲကလွတ်မြောက်ဖို့ရနီးလန်းရှားပါတယ်ယံသူလွတ်တဲ့နေရာထွက်ပြေးပေါ့ထွက်ပြေးတာလည်းပဲဒါကြောက်ရရောက်တာပဲတတိကြောင်ရောက်တာအားမွေးပေါ့အားမွေးပြီးတော့ပြန်ချရပါမယ်အားမွေးရစိတ်ကအားလဲလို့စိတ်แท้ဖြစ်နေတဲ့ကိရိတာတွေဖြစ်เสียနဲ့ကြုံလို့ရုပ်တရက်ဖြစ်သွားပြီဆိုလို့ရှိရင်ကိုယ့်ဘက်ကအားနဲ့နေပြီဆိုတာကိုယ့်ဘက်ကအရှုံးပဲဆိုတာနားလည်ရတယ်ဒီတော့တဖြည်းဖြည်းအားမွေးပြရတယ်တတိအားပေါ့ဥရိယတတိသမာဓိအားတာပါပဲအဲ့ဒါတွေမွေးပြရတယ်အဲ့ဒါဒီအားကောင်းလာလို့ရှိရင်ကိုယ်ကစိတ်ပိုင်းဆိုင်ရာအားမရှိလို့ပရိယုဌာဏကိလေသာတွေကကိုယ့်ကိုအတားစီးရပြီးတော့တစ်ချိန်ကလွှမ်းခဲ့ပြီပဲလို့ကိုယ်ကဥရိယတတိသမာဓိခေါ်တဲ့ဒီတရားတွေအားကောင်းပြီဆိုလို့ရှိရင်ကိုယ်ကကိလေသာကိုယံသူကိုအတားစီးရသွားပြီဘာဖြစ်လို့လဲဆိုတော့စိတ်ဟာငကိုတီးငယ်ရနေပြီးတော့တီးတင်ရနေပြီးတော့ကုလိုသတိပဋ္ဌာန်နည်းနဲ့ပေါ့လေဖြစ်တိုင်းမှရှိသတိပြုစောင့်မှုအစဉ်ထားဆိုတဲ့အတိုင်းဝိရိယအားတွေ
ဝိရိယအားကောင်းလုပ်ပြီးတယ်တတိအားကောင်းလုပ်ပြီးတယ်သမာဓိအားကောင်းလုပ်ပြီးဒီစွမ်းအားတွေကမြင်ရလာတဲ့အခါမှာအားရှိတော့တွန်းလှန်ရတယ်ချက်ချင်းပြုတ်ပြင်းပြီးတော့တွန်းလှန်လိုက်တဲ့အခါမှာကိုယ်ကအသာစီးရလာတာပဲအဲ့ဒါပဲအဲ့ဒါလိုပြုတ်ရင်ပြောင်းလဲယူရပါတယ်ကွာကိုယ်ကပြော့ညံ့လို့မရဘူးဝိရိယညံ့လို့မရဘူးတတိညံ့လို့မရဘူးသမာဓိညံ့လို့မရဘူးအဖက်ဖက်ကအားရှိနေရပဲစက္ကန့်တိုင်းမလားဒီဝိရိယတတိယသမာဓိအားတွေရှိနေရပဲနော်အဲ့လိုကာကွယ်နေရမယ်ဒီရတဲ့ဖောက်သွားရင်ချက်ချင်းကုပြချက်ချင်းရှုမှတ်ပြီးတော့ပဲပြအဲ့ဒါလိုနီးနေပဲကိုယ့်ကိုအသာစီးရနေတဲ့ကိလေသာကိုအာဝေးပြီးတော့နှိမ်နှင်းပြပါတဲ့မြတ်စွာဘုရားကနှိမ်နှင်းရေးတွေပြထားပါတယ်အဲ့လိုနှိမ်နှင်းပြလို့ရှိရင်စိတ်ထဲမှာဖြစ်နေတဲ့ပရိယုဌာဏကိလေသာကိုလည်းပဲအသာစီးရလာတော့တာပါပဲသူတို့မလွှမ်းမိုးနိုင်တော့ပါဘူး When one is oppressed by something, an opponent or something, you are suffering, so that you will find ways and means to be liberated from such oppression, from such suffering. The first thing is to run away from it. Of course, that amounts to cowardliness if you run away. And to be a hero, you must hit back. That is heroism. Because your mind is weak, mental energy is weak, you are overwhelmed by these mental defilements. Because you are weak, you are the loser. So you got to nurture these mental powers such as Viriya, Sati, Samadhi, so that they become energized. When your mind is weak, these pariyutthana kilesas, obsessive defilements, hold the priority, they gain the priority, and they gain the upper hand. Now you have developed your powers, mental powers, Viriya, Sati, Samadhi. Now you are becoming stronger, more powerful, so that you get the upper hand, you can overcome these kilesas. And the way is to practice the Satipatthana, to guard your mind with vigilant mindfulness. With the practice of Satipatthana, noting every arising object, and nurturing the Sati, Samadhi and Panya, so that these powers will grow and we will be able to repel the mental enemies, so that you gain the upper hand, you can overwhelm your opponents. So in this way you can improve yourself, cultivate yourself, not to just give in, not to withdraw, not to run away, but to hit back with strength. Strength means the strength of Viriya, Sati, Samadhi. Noting every second of the practice, not missing any object. That is, you are preventing, method of prevention. And then if at all these mental obsessive elements come into your mind, then you got to give this treatment, means of treatment, or cure them. That means note and abandon, or note and overcome. These are the two methods you have to use. So this is how you subdue or overcome these kilesas, and the Buddha has given this method of practice to overcome these obsessive types of defilements. ရုပ်ပိုင်းဆိုင်ရာအလွန်ဆိုးတဲ့ယောဂတွေပြန့်နှံ့ရာဌာနမှာပေါ့လေအဲဒီယောဂဘူးတွေမကုသိရအောင်လို့ရှောင်ရှားပဲလို့ထို့အတူပဲမလွှဲတာလို့မကင်းစကောင်းတဲ့အနေနဲ့အဲ့ဒီဤဒီပမှာရှိနေပြီဆိုလို့ရှိရင်ကျိုးတင်ကာကွယ်မှုတွေပြုရပါတယ်ကျမ်းမာရေးကုသတိုက်တဲ့ပုဂ္ဂိုလ်ကဒီလိုလုပ်ရမှာပဲဒီမှာဒါမှကိုယ်မှာကျမ်းမာရေးအခြေအနေကောင်းသွားမှာကိုယ်ထဲမှာလည်းပဲတွေးအသွားလာတွေကောင်းပြီးတော့အိတ်နိုင်တယ်စားနိုင်တယ်ပေါ့လေဒီမှာဖြစ်လာမှာတော့အဲ့ဒါလိုအကျိတ်နဲ့ပြုရတယ်လို့ထို့အတူပဲစိတ်ပိုင်းဆိုင်ရာမှာလည်းပဲကျူရင်ကာကွယ်ရေးဆိုတဲ့ဒီလဒါပေါ့လေ
ပြီးတော့ကာကွယ်ရေးကုသရေးနှိမ်နင်းရေးဆိုတဲ့တတိပဋ္ဌာန်ဒါတွေရှိနေပြီဆိုလို့ရှိရင်တတော့ကိုအခြေခံအပြင်ပေါ့လေအခြေခံပေါ်မှာပေါ့လေခုနပရိယုဌာဏကိလေသာပါကာကွယ်နေတဲ့ကုသနိုင်တဲ့နှိမ်နင်းနိုင်တဲ့အခြေအနေရောက်သွားရင်တတော့နေရာကျလာပါပြီကိုယ်လည်းပဲစင်ကြယ်ပြီးနှုတ်လည်းပဲစင်ကြယ်ပြီးစိတ်နဲ့စိတ်ထားလည်းပဲစင်ကြယ်တယ်လို့မဆိုတော့မဆိုနိုင်သေးဘူးပေါ့လေငြိမ်ဝတ်သွားပြီယောဂါတွေတဲလို့ဆေးစားတဲ့အခါမှာယောဂတိတ်မတဲတော့ဘူးပေါ့လေဒါပေါ့တော်တော်လေးစိတ်ချတဲ့အပိုင်းတိရောက်သွားပြီပေါ့ဆိုတော့ယောဂမျိုးပြတ်ဖို့အတွက်လိုပါသေးတယ်အဲဒီယောဂမျိုးပြတ်ဖို့ကတော့ဝိပဿနာပညာတရားမှတင်ဆက်ဆက်ပြီးတော့အရိယပညာတွေဖြစ်ဖို့လိုပါတယ်အဲဒီကြမှာဖတ်ပြောက်ရေးငြိမ့်ပြရေးဆိုတာပေါ့လေနောက်ဆုံးအဆင့်ရောက်လာရမှာပါအဲဒီနောက်ဆုံးအဆင့်တော့ပေါ်ဖို့ဒီနေ့အချိန်မလုံလောက်တော့ပါဘူးနောက်နေ့ကြမှာပဲဆက်ပြီးတော့ရှင်းလင်းတင်ပြရတော့မှာပါဒီနေ့ဒါပဲတော့ကြအောင်စို့ Just as as regards these physical diseases, you just abstain from going to that place where this disease is prevalent, and then use these methods of prevention and cure for those, especially for those who are health conscious. Then only you will be able to remain healthy and strong with proper good metabolism, and you can sleep well, eat well, all that sort of thing. So too with the mental aspect. You have to use these preventive methods and curative methods and uprooting methods with the practice of Satipatthana. Of course, basically with the Satipatthana you can overcome Pariyuttana kilesas, obsessive types of defilements, so that your physical, verbal behaviors become pure. You are said to have purified these behaviors, and mental behavior to some extent, but it is only subduing, not real purifying satisfactorily as yet. Although, such as just like when one has contracted disease, one is sick, one is treated, but the disease is not uprooted as yet. So do with the mind. With the practice of Satipatthana, you have control your mind, but not to the extent of total purification. Total purification can be realized only with the cultivation of Vipassana Panya, Ariya Panya, that is insight wisdom and wisdom of the noble wisdom. Then your mental diseases will be totally uprooted, totally subdued. That will be your last stage, which we shall deal tomorrow or day after tomorrow.